မင်္ဂလာနေ့နဲ့ခင်ပါရှင်မြစီမတက်ဗီဒီယိုစီစဉ်စတင်ပါပြီမြစီမတက်ဗီဒီယိုစီစဉ်တွေကိုဝါရှင်ဒီစီမြို့ကနေရိုက်ကူးတင်ဆက်ပေးနေတာပါမေကန်ပြည်အောင်စုမှာ COVID-19 ရောဂါကူးစက်မှုရေးပေါ်အခြေအနေကြောင့်မြစီမတက်ဗီဒီယိုရုပ်သံစီစဉ်တွေကိုယာယီပုံစံပြောင်းပြီးထုတ်လွှင့်ပေးနေတာဖြစ်ပါရဲ့ရှင်မြန်မာနိုင်ငံမှာလမ်းမော်ထွက်ဆန္ဒပြသူတွေကိုရဲဘက်ကအင်အားသုံးပြီးဖြိုခွင်းနေစေဖြစ်ပေမဲ့လည်းဆန္ဒပြပွဲတွေကနှိမ့်တိုင်းဆက်ပြီးဖြစ်နေသလိုစစ်အာဏာသိမ်းမှုကိုစန့်ကျင်တဲ့အကြမ်းမဖက်အာဏာဖီဆန်ရေး CDM လှုပ်ရှားမှုကလည်းဆက်ပြီးဖြစ်နေစေပါမြန်မာနိုင်ငံတဝန်းကပုဂ္ဂလိကဘဏ်ခွဲတွေမနေ့ကမတ်လ 10 ရက်နေ့ကစပြီးပြန်ဖွင့်ဖို့နိုင်ငံတော်ဗဟိုဘဏ်ကအကြောင်းကြားထားပေမဲ့လည်းပုဂ္ဂလိကဘဏ်တွေကအားလုံးဆက်ပြီးပိတ်ထားဆဲဖြစ်ပါတယ်ဝန်ထမ်းတွေ CDM လှုပ်ရှားမှုတွေမှာပါဝင်နေကြတာတွားရေးလာရေးအခက်အခဲရှိနေရတွေနဲ့လုံခြုံရေးအခြေအနေတွေကြောင့်ဘဏ်တွေပြန်ဖွင့်ဖို့အခက်အခဲရှိနေတယ်ဆိုပြီးဘဏ်လုပ်ငန်းလုပ်နေသူတွေကပြောပါတယ်ဆရာဝန်နဲ့ဆေးဝန်ထမ်းတွေအင်ဂျင်နီယာတွေလက်စစ်ဝန်ထမ်းတွေလည်း CDM မှာပါဝင်နေကြတဲ့အတွက်လုပ်ငန်းတွေထိခိုက်နေပါတယ်ပုဂ္ဂလိကပိုင်းစက်ရုံအလုပ်ရုံတွေမှာလည်းဝန်ထမ်းတွေ CDM လုပ်နေကြတာကြောင့်လုပ်ငန်းတွေရပ်ထားရပါတယ်ရန်ကုန်မန္တလေးမုံရွာစတဲ့မြို့ကြီးတွေကဆေးရုံတွေတက္ကသိုလ်တွေထဲမှာစစ်တပ်ကဝင်ပြီးတက်ဆွဲထားတာပါမြန်မာနိုင်ငံတဝမ်းမှာလည်းဆန္ဒပြသူတွေကိုရိုက်နှက်တာတနက်နဲ့ပြစ်ခတ်တာတွေဒီရက်ပိုင်းတွေမှာဆက်ပြီးဖြစ်နေစေပါပြီးခဲ့တဲ့သတင်းပတ်ကုန်မှာတော့အမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်မှာမြန်မာစစ်အာဏာရှင်စန့်ကျင်ဆန္ဒပြပွဲကျင်းပခဲ့ပြီးအမေရိကန်ပြည်ထောင်စုရောက်ဟောင်ကောင်ကလူငယ်တချို့လည်းပူးပေါင်းပါဝင်လာကြပါတယ်I come here today as a Hong Kong American to support the Burmese pro-democracy movement. Hong Kong ရဲ့ American တယောက်အနေနဲ့ဒီဆန္ဒပြပွဲမှာကျွန်တော်ပါဝင်တာပါကျွန်တော်ကပုဂ္ဂိုလ်ရေးအရာဒေါ်ဆန်းစုကြည်ကိုကြီးညိုလေးစားတဲ့သူတယောက်ဖြစ်တယ်လို့မြန်မာနိုင်ငံကចောင်းသားလူငယ်တွေလှုပ်ရှားမှုကိုလည်းလေးစားမိတယ်ဆိုပြီးပီတာချန်ကပြောဆိုသွားတာပါတရုတ်တန်ယုံရှိမြန်မာကောင်စစ်ဝင်ယုံရှိနဲ့လူလက်ရေးတင်ဂီတာဝါရှင်တန်မော်နူမန့်လွတ်လပ်ရေးကြောက်တိုင်ရှိမှာအမေရိကန်ပြည်ထောင်စုပြည်နယ်အသီးသီးကမြန်မာတွေစနေနေ့တုန်းကစီယုံဆန္ဒပြခဲ့ကြပါတယ်မနေ့တုန်းကကြားရောက်တဲ့နိုင်ငံတကာအမျိုးသမီးများနဲ့အထိမ်းအမှတ်အဖြစ်မြန်မာနိုင်ငံကဆန္ဒပြသူတွေကထမိန်အလှန်တွေလွှင့်ပြီးဆန္ဒပြခဲ့ကြသလိုအမျိုးသားတချို့ကလည်းထမိန်ခေါင်းပေါင်းလုပ်ပြီးထောက်ခံမှုပြခဲ့ကြပါတယ်။အမေရိကန်ပြည်အောင်စုနိုင်ငံသားရေးဌာနကပေးတဲ့2021ခုနှစ်အမျိုးသမီးသူရဲကောင်းများစုကိုမြန်မာနိုင်ငံကတိုင်းသားလူငယ်တွေဘာသာရေးအဖွဲ့တွေကြားသိမြတ်မှုရရှိအောင်ဆောင်ရွက်နေတဲ့ Wings Institute of Reconciliation အဖွဲ့တည်ထောင်သူဖြစ်တဲ့မက်ဖြူဖြူအောင်ကရရှိသွားပါတယ်။ online ကနေကျင်းပတဲ့ဒီစုပေးပွဲကိုအမေရိကန်နိုင်ငံသားဝန်ကြီးဘလင်ကန်ကဦးဆောင်ပြီးသမ္မတကတော်ဒေါက်တာဂျယ်ဘိုင်ဒန်ကအထူးမိန့်ခွန်းပြောခဲ့ပါတယ်။တချိန်တည်းမှာပဲဩစတြေးလျနိုင်ငံကမြန်မာတပ်မတော်ကိုအကူအညီပေးနေတဲ့စီစဉ်တွေကိုရပ်လိုက်တဲ့အကြောင်းကြေညာခဲ့ပါတယ်။ We have reviewed our military engagement and I announced မြန်မာစစ်တပ်နဲ့ထိတွေ့ဆက်ဆံရေးကိုပြန်လည်သုံးသပ်ခဲ့ပြီးပူးပေါင်းဆောင်ရွက်မှုအားလုံးကိုရပ်ဆိုင်းလိုက်တဲ့အကြောင်းတင်းတွေနေတုန်းကထုတ်ပြန်ကြေညာခဲ့တယ်ဆိုပြီးဩစတြေးလျနိုင်ငံသားဝန်ကြီးမာရီစပိန်ကကြေညာသွားခဲ့တာပါ။မြန်မာနိုင်ငံမှာဖမ်းဆီးခံထားရတဲ့ဩစတြေးလျနိုင်ငံသားစီးပွားရေးပေါမောက်ကရှွန်တနယ်သမ္မတဦးဝင်းမြင့်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တို့အပါအဝင်တရားလက်လွတ်ဖမ်းဆီးခံထားရတဲ့သူတွေလွတ်မြောက်ရေးအတွက်တခြားနိုင်ငံတွေနဲ့ဆွေးနွေးဆောင်ရွက်နေတယ်ဆိုပြီးဩစတြေးလျနိုင်ငံသားဝန်ကြီးကသတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့ရတယ်ဖြစ်ပါတယ်ရှင်ပေါ့နော်မြန်မာနိုင်ငံမှာဒီစစ်အာဏာသိမ်းတာကိုလူထုကဒီစန့်ကျင်နဲ့ဒီလှုပ်ရှားမှုတွေပေါ့နော်ဆန္ဒပြမှုတွေကတော်တော်လေးအရှိန်အဟုန်မြင့်မားနေတယ်တစ်ဖက်မှာလည်းဒီစစ်တပ်ကဖွဲ့စည်းထားတဲ့အုပ်ချုပ်ရေးကောင်စီကနေပြီးတော့ဒီလူထုဆန္ဒပြပွဲတို့ပြင်းပြင်းထန်ထန်ဖိနှိပ်နေတဲ့အချိန်မှာပေါ့နော်အခုလို American ဘက်ကနေပြီးတော့ဒီမဖြိုးဖြိုးအောင်ကိုနိုင်ငံတကာအမျိုးသမီးတတိရှင်စုကိုချီးမြှင့်တဲ့အတွက်ပေါ့နော်ဒီစုရဲ့ထိရောက်မှုကိုဘယ်လိုမြင်လဲရှင်ကျွန်မအမြင်ကတော့ဒီလိုကျမတို့တိုင်းပြည်မှာရှိတဲ့အမျိုးသမီးတွေဒီမိုကရေစီရေးဆရာနာရှင်စန့်ကျင်ရေးတွေကိုဒီဇိုင်းမမတ်လောက်လာခဲ့တဲ့အမျိုးသမီးတွေကိုရှေ့မှာလဲကျမတို့တာရကရရှိဘူးတယ်ပေါ့နော်ရှေ့ကကျမတို့နိုင်ငံရေးအမတော်တွေကိုဒီစုချင်းမြင့်ခံရဘူးတဲ့ရှေ့မှာ3ယောက်ပေါ့နော်ကျမရှေ့မှာဆိုလို့ရှိရင်3ယောက်ရှိခဲ့ဆိုတော့ဒီလိုမျိုးချင်းမြင့်မှုတွေကကျမတို့ဒီတိုင်းပြည်မှာရှိတဲ့အမျိုးသမီးတွေရဲ့အတန်တွေကျမတို့ရဲ့ရုန်းကန်လှုပ်ရှားမှုတွေဒီအမျိုးသမီးတို့ရဲ့လှုပ်ဆောင်မှုတွေပေါ်မှာဒါချင်းမြောက်တယ်ဂုံပြူတယ်တစ်ဖက်ကလည်းအတိမတ်ပြုပြီးတော့ပေါ့နော်ကျမတို့အတန်တွေကိုပါဒါထုတ်ပေး
ဟာကအတိုင်းအတာတစ်ခုထိထိရောက်မှုရှိတယ်လို့ကျွန်မအနေနဲ့တော့မြင်ပါတယ်ရှင်ဆိုတော့အခုချိန်မှာတော့ပို့ပြီးတော့အရေးကြီးတာပေါ့နော်အခုချိန်မှာတော့ဟိုတိုင်းတစ်ကမ္ဘာလုံးကစိတ်ဝင်စားစောင့်ကြည့်နေရတဲ့ဗမာပြည်ရေးကိုဗမာပြည်ရေးဖြစ်နေတဲ့အခါကျတော့ဗမာပြည်ထဲမှာရှိတဲ့လူကစုချိမြင့်ခံရတဲ့အခါကျတော့ပို့ပြီးတော့အာရုံစိုက်မိတာမျိုးတွေရှိလာတာဆိုလို့ရှိရင်တော့ဒါကျွန်တော်ပို့ပြီးတော့ထိရောက်မယ်လို့ကျွန်မမြင်ပါတယ်ဟုတ်အခုလိုပေါ့နော်အမေရိကန်အစိုးရကနေပြီးတော့ဒီနိုင်ငံတကာအမျိုးသမီးတတိရှင်စုကိုမဖြိုးပြအောင်ချီးမြှင့်ဖို့အတွက်သူတို့ရွေးချယ်တဲ့အခါမှာဘယ်လိုစံသတ်မှတ်ချက်တွေနဲ့ရွေးချယ်တယ်လို့သိရလဲရှင်ဒုစုအတွက်ပေါ့နော်ကျွန်မနာမည်စင်းကိုသူတို့တင်ဖို့အတွက်ပေါ့နော်ဟိုသူတို့အဆင်ပြေမပြေကျွန်မကိုလှမ်းကြောင်းကြတယ်ဆိုတော့အဓိကတော့သူတို့ဗမာပြည်ရဲကနေပြီးတော့ဒီအမေရိကန်တိုင်းရုံးကနေပြီးတော့ဗမာပြည်မှာရှိရဲ့တက်ကြွလှုပ်ရှားတဲ့မြို့သမီးပေါ့ကဏ္ဍစုံကအဆိုနိုင်ငံရေးနယ်ပယ်တွေမဟုတ်ဘူးပေါ့နော်အခြားကျန်းမာရေးလူမှုရေးတွေလည်းပါတယ်ဆိုတော့ကဏ္ဍစုံကအမျိုးသမီးဘဏ္ဍဦးဆိုပြီးတော့သူတို့အရင်ရွေးလိုက်တယ်ပေါ့နော်ရွေးပြီးတော့သူတို့ဒီတန်ရုံးမှာရင်သူတို့တစ်ခေါက်ရွေးရပေါ့နော်ရွေးပြီးတော့မှအဲ့ရနေပြီးတော့စကားတင်ရွေးခံရတဲ့သူကို Asian Pacific သူတို့ဒီတစ်ခါပေါ့နော်သူတို့ထပ်ပြီးတော့ရွေးတယ်အဲ့ရမှသူတို့ခုနဒီနိုင်ငံရေးဝန်ကြီးဌာနကိုပို့ပြီးတော့နိုင်ငံရေးဝန်ကြီးဌာနမှာနောက်ဆုံးဘယ်နှစ်ယောက်ကိုရွေးတယ်ဘယ်သူတွေကိုရွေးတယ်ဆိုတာမျိုးအတိဖြစ်ပါတယ်ရှင်ဆိုတော့ဒါကတော့ကျွန်မကသိရတဲ့တော့က2020ဒီဇင်ဘာလောက်မှာအဲ့ process ကပြီးသွားတာပေါ့နော်ဆိုတော့ဒါကြောင့်မို့လို့ကျွန်မဒီ2021မှာကြီးညာ2021 January မှာကျွန်မရကြအောင်ကျွန်မကြိုပြီးတော့တည်ထားတာပေါ့နော်ဆိုတော့အခုအဲ့စုကလည်းအဓိကတော့ဒီကျွန်မတို့တော့သူတို့ရွေးချယ်ရတဲ့ရွေးချက်ထဲမှာတော့ကျွန်မရဲ့ဒီနိုင်ငံရေးလှုပ်ရှားမှုတွေပေါ့နော်ဟိုဒီရှေ့2009ဒီ2015နိုင်ငံရေးဒီပါဝင်တဲ့နိုင်ငံရေးလှုပ်ရှားမှုတွေရဲ့နောက်ကျွန်မလက်တလောအခုဆက်ပြီးတော့လုပ်နေတဲ့ဒီအမျိုးသားပြန်လည်တည်မြဲရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီလူငယ်တွေနဲ့တွဲပြီးလုပ်နေတဲ့အလုပ်တွေပေါ်မှာမူတည်ပြီးတော့သူတို့ဒီစဉ်ဆက်မပြတ်ဆက်ပြီးတော့လုပ်နေတဲ့နိုင်ငံတည်ဆောက်ရေးအတွက်ဆက်လုပ်နေတဲ့အပေါ်မှာဥတည်ပြီးတော့သူတို့ပေးတယ်လို့ကျွန်မအကြမ်းမြင်သိထားတာပေါ့နော်ဟုတ်ကဲ့အဲ့တော့အခုဒီဆရာနာသိန်းဆန့်ကျင်တဲ့လူထုလှုပ်ရှားမှုတွေမှာဒီအမျိုးသမီးတွေအခုပါဝင်ပြီးတော့ဥဆောင်နေတဲ့အခန်းကဏ္ဍပေါ့နော်အမျိုးသမီးတွေရဲ့ဥဆောင်မှုအခန်းကဏ္ဍကိုဘယ်လိုမြင်လဲရှင့်အခုချိန်ထိကျွန်မအမျိုးသမီးတွေရဲ့အခန်းကဏ္ဍကတော့အရန်ကိုအားကောင်းတာတွေ့တယ်ပေါ့နော်ဆိုတော့ကျွန်မလေဒီရက်ပိုင်းမှာလေတတိထားမိရဲ့အချက်ဆိုရင်ဒီထမိန်တန်းပေါ့နော်ခုနကျွန်တော်တို့အတားအဆီးဒီကျွန်တော်တို့လာတဲ့ဒီစစ်တပ်တို့ရဲတို့ကိုတားဖို့အတွက်ပေါ့နော်တခြားအရန်တားတွေအပြင်ကိုထမိန်တို့ခုနကပြောသလိုဒီအတွင်းငံအမျိုးသမီးအတွင်းငံတို့နောက်တစ်ခုကဒီ pad ပေါ့နော်ရာသီတွေဗာလဲတုံးထားတဲ့ pad လိုမျိုးအဲ့ဒါတွေနဲ့တားတာမျိုးတွေဆိုတော့တွေ့လာတယ်ပေါ့နော်ကျွန်တော်တို့လူဖွဲ့စည်းကတခါလေးကြောက်လို့ရှိရင်ဒီဟာကိုအစင်းသင်းဖြစ်ပါမလားလို့ဘယ်လိုခေါ်မလဲကိုမေးခွန်းထုတ်မိမယ်ဒါပေမဲ့အတိုင်းအတာတစ်ခုဒီအစင်းသင်းဖြစ်လာတာကိုကျွန်တော်တို့တွေ့ရတယ်ဒါဒီထမိန်တန်းနေတန်းတာကိုခုနပြောသလိုစစ်သားတို့ရဲတို့ကမဖြတ်ရဲပေမဲ့လေကျွန်တော်တို့လူငယ်တွေကဒီပေါ်မှာသူတို့အပြည့်အဝဒီဒါကဘာမှမဟုတ်ဘူးပေါ့နော်ခုနယူသီးမှုတွေကတကယ်တမ်းဘာမှမဟုတ်ဘူးကျွန်တော်တို့ဒါကိုကြော်လွှားနိုင်တာကိုတွေ့ရတယ်ဆိုတော့ဒါမျိုးတွေလည်းကျွန်တော်တို့တွေ့လာဆိုတော့အမျိုးသမီးရဲ့ဥဆောင်မှုအခန်းကဏ္ဍကတော့ကျွန်မအနေနဲ့ကတော့ဘယ်လိုမြင်လဲဆိုတော့တကယ်ကိုအရန်ကိုအားကောင်းတဲ့အနေအထားမှာလို့တော့ကျွန်မမြင်နေရှင့်ဟုတ်ကဲ့အဲ့တော့နိုင်ငံတကာအမျိုးသမီးတတိရှင်အနေနဲ့ပေါ့နော်ဒီစစ်အာဏာသိမ်းဆန့်ကျင်တဲ့လူထုလှုပ်ရှားမှုတွေမှာရောဘလို့အခန်းကဏ္ဍကနေပြီးတော့ပါဝင်ဆောင်ရွက်သွားဖို့ရှိလဲရှင်ဆိုတော့လက်တလောကျွန်မကဒီဥဆောင်တဲ့အပိုင်းမှာကျွန်မရှိမနေဘူးပေါ့နော်ဆိုတော့ကျွန်မကချိတ်ဆက်နိုင်တဲ့အနေအထားကနေကျွန်မတောက်လျှောက်ချိတ်ဆက်ဆောင်ရွက်တာတွေရှိရဲဆိုတော့ကျွန်မအနေနဲ့ပြောရလို့ရှိရင်တော့ဒီလက်ရှိအခြေအနေမှာကိုနိုင်တဲ့ဘက်ကနေပြီးတော့ဝင်ရမှာပေါ့နော်ကိုနိုင်တဲ့ဘက်ကဝင်ရမယ်ဆိုတော့ခုနပြောသလိုဥဆောင်ကော်မတီဖွဲ့ပြီးဥဆောင်ကော်မတီမှာပါနေတာရှိရရက်ရွာအခြေပြုအနေနဲ့ရက်ရွာအခြေပြုပါနေတာရှိရကျွန်မရက်ရွာအခြေပြုမှာလည်းကျွန်မချိတ်ဆက်ဆောင်ရထားတာရှိတယ်လို့မျိုးဒီနေတိုင်းပေါ့နော်စစ်ကြောင်းအနေနဲ့ချိတ်ဆက်ဆောင်ရထားတာတော့ရှိတယ်လက်ရှိလှုပ်ရှားမှုလက်ရှိဒီစစ်အာဏာသိမ်းမှုကတကယ်တမ်းဆိုးဝါးတိုင်းပြည်ပေါ်မှာတကယ်ကိုစိုးတဲ့အခြေအနေကိုပြန်ရောက်အောင်ဖန်တီးတာအမှောင်ခေတ်ကိုပြန်ရောက်အောင်ဖန်တီးတဲ့အခြေအနေတစ်ခုဒါပေမဲ့ဒီကနေပြီးတော့ကျွန်တော်တို့ကောင်းတဲ့အရာလေးတွေရလာတာရှိတယ်ကောင်းအစိုးရအကောင်းပေါ့နော်အစိုးရအကောင်းတွေကျွန်တော်တို့ရလာရှိတယ်ကျွန်မဒီဟာတစ်ခါလေးကြားလို့ကျွန်မအရန်ကိုဒီအစိုးရအကောင်းကကျွန်တော်ဆက်ပြီးထိန်းသွားဖို့လိုတယ်ဆိုတာမျိုးအထူးသဖြင့်ဆိုလို့ရှိရင်ဒီဘာသာလူမျိုးကိစ္စပေါ့နော်ကျွန်တော်တို့တိုင်းပြည်ကရှေ့တုန်းကဆိုရင်ကျွန်မကအခုဒီစုရေးထွေဖွဲ့ကသူတို့ highlight လုပ်တာလဲပါကျွန်မအမျိုးသားပြန်လဲတည်မြဲရေးနဲ့ပတ်သက်ပြီးတော့လှုပ်ဆောင်နေတဲ့သူတူဖြစ်တယ်ပေါ့နော်ဒီမျိုးသားပြန်လဲတည်မြဲရေးဆိုတာဒီမတူကွဲပြားတဲ့အတိုင်းသားလူမျိုးဘာသာတွေအပေါ်မှာဂျားထဲမှာချင်းကြားထဲမှာယုံကြည်မှုပြန်တိဆောက်ပြီးတော့အတိုင်းပြည်ကို nation building ပေါ့နော်ပြန်ပြီးတော့တည်ထောင်ဖို့အထိကျွန်တော်တို့ကသွားကျင်တာဆိုတော့ဒီလိုအချိန်မှာကျွန်တော်တို့ဒါတွေ့လာတဲ့အခါကျတော့အတန်တွေကတဖြည်းဖြည်းကျွန်တော်တို့တူလာတယ်အဲ့အတန်တူလာတဲ့အပေါ်မှာမှကျွန်တော်တို့
တွားနိုင်တဲ့လမ်းကြောင်းတွေကိုလည်းတဖြည်းဖြည်းဖော်ဆောင်လာတာကိုတွေ့ရတဲ့အခါကျတော့ခုနပြောသလိုကျွန်တော်တို့ဒီအစိုးရအကောင့်လေးတွေကိုကျွန်တော်တို့ကဆက်ပြီးထိမ့်သိမ်းသွားပြီးတော့ဒီအစိုးရအကောင့်တွေပေါ်မှာအခြေခံပြီးတော့ကျွန်တော်တို့တိုင်းပြည်ကိုဘယ်လိုလက်တွဲတည်ထောင်မလဲဆိုတဲ့ပုံစံတစ်ခုပေါ့နော်ဝိုင်းပြီးတော့တကယ်နိုင်ငံခေါင်းဆောင်တွေဝိုင်းပြီးတော့ချနိုင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့လက်ရှိလှုပ်ရှားမှုကြီးကအတိုင်းထက်အလွန်အောင်မြင်ပါလို့ကျွန်မအနေနဲ့ညှော်လင့်နေပေါ့ VOA အစီအစဉ်တွေကို Radio ရုပ်မြင်သံကြားလို့အပြင် Facebook စာမျက်နှာကနေလည်းနားဆင်ကြည့်ရှုနိုင်ပါတယ်။ VOA မြန်မာပိုင်း Facebook စာမျက်နှာလေးစာကတော့ facebook.com/voe.burmese.news ဖြစ်ပါတယ်။ Mizima တဲ့ video စီးကိုထုံးလွှင့်ပေးနေတာပါအခုတော့မက်ခွာညိုတင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါရှင်ထက်မြက်တဲ့တက်ကြွတဲ့ကမ္ဘာတစ်လွှားကအမျိုးသမီးတွေဟာတန်းတူအခွင့်အရေးရဖို့နဲ့အမျိုးသမီးတွေမဲပေးပိုင်ခွင့်ပို့ပြီးတော့တိုးရလာဖို့အတွက်တောင်းဆိုလှုပ်ရှားလာကြပါတယ်နှစ်130ပြည့်နိုင်ငံတကာအမျိုးသမီးများနေ့မှာမြန်မာနိုင်ငံကတက္ကသိုလ်ကျောင်းသူလီလီယန်ရဲ့ရည်ရွယ်ချက်ကပါလဲပါတယ်ညီမကတော့ဒီရန်ကုန်အရှိပိုင်းတက္ကသိုလ်ရဲ့ဒုတိယနှစ်ကျောင်းသူရန်ကုန်မြန်မာပြည်ရပါညီမကတော့ဗောနော်ဒီ2021မှာဒီကိုဗစ်အရင်2020မှာပေါ့2020မှာညီမတို့ဒီကိုဗစ်ကြောင့်ဗောနော်ရန်နာထားခဲ့ရတဲ့ကျောင်းတွေကိုအမြင်ပြန်ဖွင့်ဖို့အတွက်ကိုအမြင်ပြန်ဖွင့်ပြီးတော့ကျောင်းတက်ရဖို့အရေးကိုညီမတို့ကဒီ2021မှာမျှော်လင့်ပါတယ်ဒါပေမဲ့ဒီစစ်အာဏာရှင်အစိုးရရဲ့လက်ထက်အောက်မှာတော့ပညာမသင်ဆင်ခြင်ပါဘူးအဲအားကြောင့်မို့ပေါ့နော်ညီမတို့ဒီစစ်အာဏာရှင်အမြင်ပြုတ်ချရေးအတွက်ကိုညီမတို့2020မှာ2021မှာလူကြီးဆုံးဆန္ဒဖြစ်ပါတယ်တစ်ဆက်တည်းမှာပဲအာရှဒေသကတခြားအမျိုးသမီးတွေရဲ့မျှော်လင့်ချက်တွေကိုလည်းစူးစီးတင်ပြပေးလိုက်ပါရရှင် founder and CEO of Robotic Activations My hope for women this year is that we break ယောက်ျားသားတွေလွှမ်းမိုးတဲ့သိပ္ပံနဲ့နည်းပညာကဏ္ဍတွေမှာအမျိုးသမီးငယ်တွေပို့ပြီးတော့ပါဝင်လာကြဖို့ကျမတို့အားပေးကြရပါမယ် in this fast growing but very male dominated Hi, I'm Benita Shah. I'm a fashion graduate and a Quidditch player. And my ကျောင်းစိတ်ကိုတွန်းလှန်နိုင်ယူကြဖို့မလုပ်ရဘူးမလုပ်သင့်ဘူးလို့အပြောခံရတဲ့ကိစ္စမှန်သမျှကိုကျော်လွှားနိုင်ကြစေချင်ပါတယ် I'm Sunetra Bandaranaike. I'm from Colombo, Sri Lanka. I do social work. Sri Lanka elected ကမ္ဘာပေါ်မှာပထမဆုံးမျိုးသမီးဝန်ကြီးချုပ်အရွေးချယ်ခံခဲ့ရတာကသီရိလင်္ကာနိုင်ငံဖြစ်ပါတယ်ဒါပေမဲ့နှစ်ပေါင်း60ရောက်လာတဲ့အထိကျမတို့လွတ်တော်ထဲမှာအမျိုးသမီးက9%ပဲရှိပါသေးတယ်အစိုးရရဲ့အရေးပါတဲ့နေရာတွေနဲ့ပူးပေါင်းဆောင်ရွက်ရေးကဏ္ဍတွေမှာအမျိုးသမီးတွေပို့ပြီးတော့နေရာရလာစေချင်ပါတယ် मेरा नाम अनीला मोहम्मद असलम है मैं एक पुलिस वुमेन हूँ आज़ादी के लिए 2021မှာအမျိုးသမီးတွေရဲ့လွတ်မြောက်ရေးနှစ်ဖြစ်ဖို့မျှော်လင့်ပါတယ် Namaskar, my name is Yogita Bhayana and I run a campaign called Pari. 2021ခုနှစ်ကစလို့အမျိုးသမီးတွေနဲ့ကလေးတွေပို့ပြီးတော့ဘေးအန္တရာယ်ကင်းဖို့မျှော်လင့်ပါတယ်ရှင်လိင်ပိုင်းဆိုင်ရာအကြမ်းဖက်မှုလုံးဝပပျောက်သွားပြီးကျူးလွန်တဲ့သူတွေကိုလည်းထိုက်တဲ့ပြစ်ဒဏ်တွေချမှတ်ခံရသင့်ပါတယ် তো আজকে বিশ্ব নারী দিবসকে সামনে রেখে বিশ্বের সকল নারীর প্রতি আমার ဒီနေ့ရဲ့နိုင်ငံတကာအမျိုးသမီးများနေ့ကစလို့ကမ္ဘာတစ်လွှားကအမျိုးသမီးတွေဟာယုံကြည်ချက်အပြည့်ခွန်အားတတ္တိအပြည့်နဲ့ရှေ့ဆက်ရှောက်လာနိုင်ကြဖို့မျှော်လင့်ပါတယ် နိုင်ငံတကာအမျိုးသမီးများနေ့အတွက်ရိုက်တာသတင်းဌာနမှအမှတ်တရစကားဆိုကြတဲ့ကမ္ဘာတစ်လွှားကအမျိုးသမီးတွေရဲ့ရည်မှန်းမျှော်လင့်ချက်တွေကအာရှတိုက်နိုင်ငံတချို့ကအမျိုးသမီးတို့ရဲ့အတန်ကိုထုတ်နှုတ်တင်ပြခဲ့တာပါရှင်ကျွန်မခွာညိုပါ အခုဆက်ပြီးတော့နောက်ဆုံးရငွေလေးနှုန်းရွှေစည်းနဲ့73စီစီလုံးတွေကိုပြောပြပေးကြပါမယ်။မိနစ်ကမတ်လ10ရက်နေ့နောက်ဆုံးရဗဟိုဘဏ်ငွေလေးနှုန်းဟာမိခင်ဒေါ်လာကိုမြန်မာကျပ်ငွေ1420ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြင်ပငွေလေးကောင်တာတွေမှာတော့မိနစ်ကညနေခင်းမှာဒေါ်လာကို1420ကျပ်ကနေ1428ကျပ်စီထိဝယ်စည်းရှိခဲ့ပြီးတော့ရောင်းစည်းကဒေါ်လာကိုမြန်မာကျပ်ငွေ1435ကျပ်ကနေ1440ကျပ်ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို73,18000ကျပ်ရှိပါတယ်။73စီဈေးတွေကတော့ Octane 90 Duran 1လီတာကို805ကျပ်နဲ့ Octane 90 Fire 1လီတာကို915ကျပ်စီဖြစ်ပါတယ်။ဒီဇယ်1လီတာကတော့845ကျပ်ပါ။မန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့စီလုံးကွာခြားချက်ရှိပါတယ်ရှင်။ဒီစီမှာတဲ့ VOA စီစဉ်တွေကတော့ဒီလောက်ပါပဲရှင်
မြစီမတဲ့ VOA စီစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်ထူးပဲကျေးဇူးတင်ပါတယ်အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေရှင်